Okay TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ online ကနေပြီးတော့စာသင်မယ်ဆိုလို့ရှိရင်ဘယ် tech ပစ္စည်းတွေကိုသုံးရမလဲဖုန်းနဲ့လားကွန်ပျူတာနဲ့လား tablet နဲ့လားဘယ်လိုအချိန်မျိုးမှာဘယ်လိုအသုံးချမလဲဘယ်ဟာကအဆင်ပြေလဲအဲ့ဒါကိုပြပြမယ်Okay ဆိုတော့ပထမဆုံးကြိုပြောချင်တာကဒါ online study လုပ်တော့မယ်လို့တွေးထားလိုက်ပြီဆိုလို့ရှိရင်ဖုန်းကိုနောက်ဆုံးစီးရင်းနဲ့ကိုပို့လိုက်တော့ခင်ဗျားစီမှာ laptop ဒါမှမဟုတ် tablet မရှိဘူးဆိုလို့ရှိရင်လောလောဆယ်မဝယ်ဖြစ်သေးဘူးဆိုလို့ရှိရင်တော့မတက်နိုင်ဘူးပေါ့နော်ဖုန်းကိုပဲသုံးပါရဆိုရင်တော့ဘာလို့လဲဆိုတော့နောက်မှအသေးစိတ်ဆက်ပြောပြမယ် Okay ဆိုတော့စာသင်တော့မယ်ဆိုရင် laptop ကိုအရင်ဆုံးစဉ်းစားတယ် online learning လုပ်ဖို့တွေမဟုတ်ဘူးဘာလို့ learning လုပ်မှာပဲဖြစ်ဖြစ်ကွန်ပျူတာကလူတိုင်းနှိပါအတွက်အခုချိန်မှာအကောင်းဆုံးပဲကွန်ပျူတာကကိုယ့်ရဲ့စိတ်ပေါ်ကိုပါအပြောင်းအလဲဖြစ်စေနိုင်တယ်အဲ့ဒါကိုမြင်သာအောင်ရှင်းပြရရင်ဗျာခင်ဗျားကကွန်ပျူတာရှေ့ကိုထိုင်လိုက်ပြီဆိုတာနဲ့ငါအလုပ်တစ်ခုခုကိုလုပ်ရတော့မယ်ဒါကိုအာရုံစိုက်ဖို့လိုပြီဆိုတာမျိုးပို့ပြီးတော့ဖြစ်စေတယ်ပို့ပြီးတော့ focus ရစေတယ်ဖုန်းဆိုတာကကြတော့တကယ်ရင်းစီ message လေးဝင်လာလိုက် live stream တွေလေးတွားကြည့်လိုက် Instagram လေးဖွင့်ပြီးတော့ဟိုကလေးတွားငေးလိုက်ဒီလေးတွားငေးလိုက်အနှောက်အယှက်တွေအများများတယ်ခင်ဗျားဖုန်းမှာလုံးနေချကိစ္စတွေကကွန်ပျူတာပေါ်မှာကြတော့တိတ်အရတာမရှိဘူးဆိုတော့ app တွေကလည်း notification တွေတက်မနေဘူးဆိုတော့ပို့ပြီးတော့တစ်ခုခုအာရုံစိုက်လို့ပိုကောင်းတယ်အရေးကြီးဆုံးပိုင်းကတော့ဒါ software လို့ပဲဆိုပါစို့ပေါ့နော်ကွန်ပျူတာတွေမှာ Windows ပဲဖြစ်ဖြစ် Mac ပဲဖြစ်ဖြစ်ခင်ဗျား Zoom call နဲ့အတန်းတက်နေတော့မှ note slide မှတ်တာတို့ Google မှာတစ်ခုခုပြေးချလိုက်တာတွေကဖုန်းတွေထပ်ပို့ပြီးတော့လွယ်တယ်ပို့ပြီးတော့မြန်တယ်ပြီးတော့ကိုယ့်အတန်းမှာလိုအပ်တဲ့အခါပေါ့နော် presentation တွေလုပ်ရတာ brainstorm လုပ်ရတာအချင်းချင်း file တွေပို့အတူတူစာလုပ်ရမယ့်အချိန်မျိုးတွေဆိုလို့ရှိရင်လည်းပို့ပြီးတော့ရတာရှိတယ်လုပ်လို့ရတာတွေပိုများတယ်ဗျာအဓိကကတော့ app နှစ်ခုသုံးခုလောက်ကိုတစ်ချိန်နဲ့ဖွင့်ထားတာတို့တစ်ချိန်နဲ့သုံးနေဖို့ဆိုတာမျိုးက laptop ထက်ပဲဟာမှပုံမကောင်းသေးဘူးဒီတစ်ချက်ထဲနဲ့တည်းမဲ့ online study လုပ်မဲ့သူတွေအတွက်က laptop ကအများတန်းထိတ်ဆုံးကနေပြီးတော့ထည့်စဉ်းစားသင့်တဲ့အချက်ဟုတ်ပါပြီနော်ဘယ် laptop လဲအဲ့ဒီမေခွန်းလဲခင်ဗျားစိတ်ထဲမှာရှိနေတော့ပြီလို့ယူဆတယ်ပေါ့နော်တခါတည်းဖြည့်ပေးလိုက်ကွန်ပျူတာတစ်လုံးကစာသင်ဖို့အတွက်ဆိုရင်အရင်ကောင်းကြမလို့ဒါပေမဲ့ခင်ဗျားထည့်စဉ်းစားသင့်တဲ့အချက်ထဲမှာဘာတွေပါလဲဆိုတော့ display resolution battery life webcam စာလုံးမဲ့သူတယောက်အနေနဲ့ကွန်ပျူတာတစ်လုံးမှာ display resolution ကကောင်းဖို့လိုတယ်အနည်းဆုံးတော့ 1080p တော့ဖြစ်သင့်တယ်အဲ့ထက်လုံးဝမနည်းရဘူးပေါ့နော်အဲ့ထက်နည်းမယ်ဆိုလို့ရှိရင်ဒီလိုပြောပြပြပြီးကြည့်ဟာအဆင်မပြေဘူးအလို့ပြစာတွေများတယ်ဆိုရင်ပိုအဆင်မပြေဘူးအဲ့ထက်ပိုကောင်းကျင်တယ်ဆိုလို့ရှိရင်တော့အခုရေးပြထားတဲ့စီရင်တိုင်းခင်ဗျားလိုက်ရှာလို့ရမယ်ပြီးတော့ laptop screen size ကဘယ်လောက်ကြီးရမလဲအနည်းဆုံး73လက်မအဲ့ထက်ပိုကြီးတာဟိုမှာတည်သွားလို့လွယ်တာဆိုရင်14လက်မbattery life က14လက်မတွေကနည်းနည်းပိုကောင်းလေးရှိတယ်ဒါပေမဲ့73လက်မနဲ့အရင်မကွာဘူး webcam ကအခုနောက်ပိုင်း laptop တော်တော်များများမှာအဆင်ပြေတယ် 1080p resolution ဖြစ်တဲ့ဟာဆိုလို့ရှိရင်တော့ပိုပြီးတော့ကြီးကြီးလင်းလင်းဖြစ်လိမ့်မယ်ဒါပေမဲ့ 720p webcam ဖြစ်နေတယ်ဆိုရင်လည်းအဆင်တော့ပြေပါတယ်အဓိကတော့ webcam တစ်ခါတည်းပါတဲ့ laptop ကိုရွေးဖို့ဒီထိကတော့စဉ်းစားရတာတိတ်မခက်ဘူး performance ဘယ်လောက်ရှိဖို့လိုလဲဆိုတာမှာစပြီးနည်းနည်းလေးစဉ်းစားရပြီခင်ဗျာ online ကနေအတန်းတက်မှာတော့ဟုတ်ပါတယ်ဒါပေမဲ့ခင်ဗျားဘာတွေသင်မှာလဲဆိုတာကိုသိဖို့လိုတယ်ခင်ဗျာအင်္ဂလိပ်စာလုပ်မယ်ဒါမှမဟုတ်တခြားသောအတန်းတစ်ခုတက်မယ်ဒါပေမဲ့စာပဲလုပ်ရမယ်အဲ့ဒါဆိုလို့ရှိရင်စာပဲလုပ်ရမယ်ဆိုတာလေဟိုစာဖတ်တာစာကြက်တာဒီမလားဟို text နဲ့ပတ်သက်တဲ့ဟာတွေလုပ်ရမှာဆိုရင်ပြောတာအဲ့လိုဆိုရင်တော့သေချာတယ် performance ကောင်းကောင်းမလုပ်ဘူးပုံမှန်တာမန် laptop လောက်ရပြီလွန်ခဲ့တဲ့2နှစ်3နှစ်လောက်ကထွက်ထားတဲ့ second wave မှာဆိုလို့ရှိရင်လည်းအဆင်ပြေနိုင်သေးတယ်ဒါပေမဲ့ခင်ဗျာတက်မဲ့အတန်းက video editing တို့ graphics design တို့ animation တို့နော်တခြား architecture နဲ့ပတ်သက်တဲ့ဒီ 3D modeling တွေပြောရအဲ့လိုဆိုရင်တော့ performance ကောင်းတဲ့ဟာလေးစလိုလာပြီဒီနေရာမှာခဏလောက်ဖြတ်ပြောချင်တာငါအခုမှစပြီးတင်ပါဘာမှလည်းလုပ်ဖြစ်မှာမဟုတ်သေးပါဘူးဆိုပြီးတော့ဈေးပိုတက်တာတဲ့ performance ပိုနည်းတဲ့ဒီ laptop ပေါ့နော်အဲ့ဒါကိုဝယ်လိုက်မယ်ဆိုတဲ့အတွေးမျိုးမရှိစေချင်ဘူးဘာလို့ဆိုတော့ကိုကအတက်ပညာတစ်ခုခုကိုစပြီးတော့သင်ပြီးတဲ့အချိန်မှာကိုယ့်ရဲ့ laptop ကအရန်နှေးကွေးနေတယ်ဆိုရင်ခင်ဗျားစာသင်တဲ့အပိုင်းမှာအချိန်တစ်ချိန်မှာလာပြီးတော့အနှောက်အယှက်ဖြစ်နိုင်တယ် laptop ကအရန်နှေးနေတဲ့အခါမှာတစ်ခုခုကိုအမြန်လိုက်လို့ဖို့အချိန်ပိုကြာသွားနိုင်တယ်ဆိုတော့ဒီနေရာမှာအဆင်ပြေတယ်ဆိုလို့ရှိရင်ပတ်စံမချွေတာဖို့အကြံပေးခြင်းတယ်ခင်ဗျားလုံလောက်ပြီလို့ထင်တာထက်နည်းနည်းပိုကောင်းတာကိုခွေလိုက်တာဘယ်တော့မှမမှားဘူး Okay ဆိုတော့အကြံမြင့်ပြန်ပြောရလို့ရှိရင် text နဲ့ပတ်သက်တာတွေပဲလုပ်ရမယ်เนาะ online ကနေပြီးတော့ PDF လေးတွေဖတ်တာမျိုးစာလေးတွေဖတ်တာမျိုးဆိုလို့ရှိရင် Core i3 အဆင်ပြေတယ် Core i3 မှာအခုနောက်ဆုံး Core i3 မဟုတ်ဘူးလွန်ခဲ့တဲ့2နှစ်3နှစ်က low power Core i3 လာအဆင်ပြေသေးတယ်ဒါပေမဲ့ video editing photo editing graphics design အဲ့လိုမျိုးတွေဆိုလို့ရှိရင်တော့ Core i5 ဒါမှမဟုတ် Core i7 နဲ့မှာ generation မြင့်တဲ့ဟာကိုရွေးဝယ်သင့်တယ်ဒီ video လုပ်နေတဲ့အချိန်မှာဆိုလို့ရှိရင် Intel Core i series တွေက12 gen ကြီးရောက်နေပြီ Intel မဟုတ်ဘူးဒီ AMD ထဲမှာဆိုလို့ရှိရင်လည်း Ryzen 5 7လောက်ကိုဝယ်သင့်တယ်
GPU တက်ပါတဲ့ laptop ကိုတေချာရွေးဝယ်သင့်တယ်အနှိမ်ဆုံးပေါ့နော် Nvidia MX series ရဲ့ GPU လောက်ကိုတော့ပါတာကိုဝယ်သင့်တယ်အပေါ် GPU တက်မပါတဲ့ဒီ low power ဒီ thin and light laptop တွေဆိုလို့ရှိရင် video edit လုပ်တာတွေ graphics design လုပ်တာတွေမရဘူးလားဆိုရင်အဲ့လိုတော့မဟုတ်ဘူးဒါပေမဲ့အရန်နှေးကွေးပြီးတော့ခင်ဗျားတို့အလုံးမဖြစ်ဘဲနဲ့စာကျင်စိတ်ပါပျောက်သွားလိမ့်မယ်တခုတော့ရှိတယ်ဒီလို performance ဖြစ်ရမယ်ဆိုလို့ရှိရင်အနည်းဆုံး30လောက်တော့ဖြစ်သွားလိမ့်မယ်အခုဒေါ်လာဈေးနဲ့ဆိုရင်အနည်းဆုံးပြောတာဆိုတော့ laptop ကို performance နှစ်ပိုင်းခွဲပြီးတော့မှတ်ထားပါတော့ခင်ဗျားစာတည်တန်းလုပ်မှာဆိုရင်ပုံမှန် laptop တစ်လုံးနဲ့အဆင်ပြေတယ်ဒီတက်ပုံမယ်ဆိုလို့ရှိရင်တော့ performance ပိုကောင်းတဲ့ဟာကိုနှစ်ခါပြန်မစဉ်းစားဘဲနဲ့ဝယ်လိုက်ဖို့အရေးကြီးတယ်ပြီးတော့ဒီ high performance laptop တွေဖြစ်သွားပြီဆိုလို့ရှိရင်ပါတာတွေသေးတာတွေအဲ့ဒါတွေကိုတိတ်ပြီးတော့မှတ်မနေနဲ့တော့ထူတာပြေးဝယ်လိုက်ဘာလို့ဆိုတော့ပါလည်းပါရမယ် performance လည်းကောင်းရမယ်ဆိုလို့ရှိရင်တေးကြတယ်30နဲ့ပါမရတော့ဘူးအဲ့ဒါဆိုတော့တော်တော်မတ်သွားလိုက်မယ် Okay နောက်ဆုံးအဆင့်ကကြတော့ခင်ဗျား Mac နဲ့ Windows နဲ့ဘယ်ဟာရွေးဝယ်ရမလဲဘာပဲလုပ်လို့များသောအားဖြင့် Mac ရော Windows ရောအဆင်ပြေတယ်ဒါပေမဲ့တစ်ခုထည့်စဉ်းစားဖို့လိုတာခင်ဗျားသုံးတဲ့ software တို့ application တို့က Windows မှာပဲရတာတို့ Mac မှာပဲရတာတို့အဲ့ဒါမျိုးရှိလားဆိုတော့ကြိုပြီးလို့လေ့လာဖို့လိုမယ်ဒါပြင်တော့ခင်ဗျားစိတ်ကြိုက်ဖြစ်မဲ့ဟာကိုသာရွေးဝယ်လိုက်ပေါ့နော် Okay ဒါတော့ဆိုလို့ရှိရင် laptop တစ်လုံးကိုဘယ်လိုရွေးရမလဲ laptop ကဘာလို့စာသင်လို့ပိုကောင်းလဲဆိုတော့ခင်ဗျား idea ရသွားလိမ့်ပြီလို့ထင်တယ် laptop မဟုတ်ဘဲနဲ့ tablet တစ်လုံးအနေနဲ့ဆိုရင်ရော online study လုပ်ရတာမရဘူးလားရတော့ရတယ်ဒါပေမဲ့ laptop လောက်တော့မယိုရှင်ဘူးခင်ဗျား Zoom call နဲ့ဒါမှမဟုတ်တခြားတစ်ခုခုနဲ့ video class တစ်ခုကိုတက်ရမယ်တစ်ချိန်တည်းမှာပဲ note တွေပညာလိုက်မှတ်ရမယ်ဆိုလို့ရှိရင်စာအုပ်တစ်အုပ်နဲ့လိုက်ရေးလိုက်တာခင်ဗျားတို့ကိစ္စမရှိဘူးဆိုလို့ရှိရင်အဆင်ပြေတယ်ဒါမှမဟုတ် note taking ကိုလည်းကိုယ့်ရဲ့ tablet ပေါ်မှာပဲလုပ်ချင်တယ်အတန်းကိုလည်းအဲ့ဒီပေါ်မှာပဲတက်ချင်တယ်ဆိုလို့ရှိရင်တော့ဒီလိုမျိုး 12.9 inch လောက်ကအနည်းဆုံးဖြစ်တဲ့တယ် 12.9 inch ကြီးတာပါရှိသေးတယ် Samsung Tab S8 Ultra ရှိတယ်14လက်မှပြောရရင်ဒီ tablet လောကမှာကြတော့ Apple ရဲ့ဒီ iPad တွေကလူကြိုက်အများဆုံးပဲတကယ်လည်းအကောင်းဆုံးပဲပေါ့နော်ဆိုတော့ tablet ထဲကနေပြီးတော့ရွေးမယ်ဆိုလို့ရှိရင် base model iPad ကိုအားပေးတယ်9 gen ဆိုလို့ရှိရင်2021တည်းဆိုလို့ရှိရင်10သိန်းဝန်းကျင်လောက်နဲ့ရမယ်ဗျာတခြားဟာတွေကဆိုလို့ရှိရင်ဒီ Samsung tablet တွေရှိမယ် Xiaomi tablet တွေရှိမယ်အဲ့လိုပဲရှိတယ်ဒါက laptop ဝယ်ဖို့မလိုဘူးဒါမှမဟုတ် laptop ဝယ်ဖို့အဆင်မပြေသေးဘူးဆိုလို့ရှိရင်ထည့်စဉ်းစားသင့်တယ်ပေါ့နော်ထည့်စဉ်းစားလို့ရတယ်ပေါ့ဒါပေမဲ့အပိုကုန်မဲ့ဟာတွေရှိတယ်ဒီ Apple Pencil လို့နော် keyboard တို့အဲ့ဒါတွေအတွက်ထပ်ပြီးတော့အပိုကုန်ကြနိုင်နေရတယ်ရှိတယ်ဆိုတော့အဲ့ဒါလေးကိုလည်းထည့်ပြီးတော့တွက်သင့်တယ်ပေါ့နော် tablet တွေက laptop တွေကိုအစားထိုးဖို့တော့ ready မဖြစ်သေးဘူးဒါပေမဲ့ tablet တွေက laptop တွေထက်ပိုသုံးလို့ကောင်းတဲ့အပိုင်းတွေရှိတယ်အထူးသဖြင့် note taking ပေါ့နော်ဒီလက်ရေးနဲ့ဒီ note တွေချရေးရတာကိုသဘောကျတယ်ဆိုလို့ရှိရင်တော့ tablet တွေကနည်းနည်းပိုကောင်းနိုင်တယ်ဒါပေမဲ့ tablet ဆိုတာပြောရရင်ဖုန်းကြီးပဲတကယ်တမ်းက computer နဲ့ဆိုတာထက်ဖုန်းနဲ့ပိုတူတယ်ဆိုတော့ကျွန်တော်ရှေ့တုန်းကပြောခဲ့တဲ့ distraction ကိစ္စတွေ application စုံစုံလင်လင်မရတဲ့ကိစ္စတွေအဲ့ဒါတွေရှိနိုင်တယ်ဒီ tablet တွေက mouse တွေ keyboard တွေနဲ့တွဲသုံးလို့ရတယ်ဆိုပေမဲ့တကယ်တမ်းကလုပ်လို့ရတာနည်းတော့နည်းသေးတယ်အင်္ဂလိပ်စာလေ့လာတာတို့တခြားဘာသာစကားတစ်ခုလေ့လာတာဆိုရင်တော့ tablet တွေကခင်ဗျားတို့ပုံကောင်းနိုင်လိမ့်မယ်တည်သွားလို့လွယ်တယ်ခင်ဗျားကြိုက်တဲ့နေရာမှာကြိုက်တဲ့အချိန်မှာစာလုပ်လို့ရမယ်အဲ့ဒီချက်တွေကဒီ laptop တွေထက်တာတယ်ပြီးတော့ဒီဘာသာစကားသင်တဲ့ app တွေဘာတွေက iOS တို့ဘာတို့မှာ application တွေများတယ်ဆိုတော့အဲ့ဒီချက်ကလည်းအားသာချက်ဖြစ်နိုင်တယ်ပြီးတော့နောက်တစ်ချက်ကတချို့သောဒီ tablet တွေမှာက 4G support ပါတယ်ဆိုတော့ Wi-Fi အတွက်လည်းတသက်စိတ်ပူနေကြမလို့တော့တခုမှထားဖို့ကခင်ဗျားဘာသာသင်မှာလဲဆိုတာကိုအရင်လေ့လာဖို့လိုမယ်အဲ့ဒါပြီးတော့မှကိုက laptop ဝယ်သင့်လား tablet ကပိုအဆင်ပြေလားအဲ့ဒါမျိုးစဉ်းစားပါတော့ Okay tablet လည်းမဟုတ်ဘူး laptop လည်းမဟုတ်ဘူးနောက်ဆုံးအဆင့်အနေနဲ့ကခင်ဗျားရဲ့လက်ထဲကဖုန်းခင်ဗျားရဲ့ဖုန်းကိုဘယ်အချိန်မှာစာသင်မှုသုံးလို့ကောင်းမလဲဆိုတော့ခင်ဗျားရဲ့ laptop တွေ tablet တွေကအားကုန်နေတာသုံးလို့အဆင်မပြေတဲ့အချိန်မှာဒါမှမဟုတ် tablet တွေ laptop တွေဝယ်လို့အဆင်မပြေသေးတဲ့အချိန်မှာအဲ့ဒီအချိန်မှာပဲသုံးသင့်တယ်ပုံမှန်အနေထားတစ်ခုမှာတော့သိပြီးတော့ productive မဖြစ်ဘူးဖုန်းတစ်လုံးနဲ့ကအဲ့ဒါကိုညင်းနေတယ်ဆိုလို့ရှိရင်တော့ညင်းလို့ရတယ်တခုပဲစဉ်းစားကြည့်ဗျာ tablet တို့ laptop တို့လိုမျိုးဒီဖုန်းထက်အများကြီးပိုကြီးတဲ့ screen ပေါ်မှာခင်ဗျားစာလုပ်ရရင်ဖုန်းနဲ့လုပ်လို့တာထက်ဘယ်လောက်ပိုကောင်းမလဲအဲ့ဒီချက်ကိုပဲစဉ်းစားဆိုတော့အနည်းချုပ်ပြောရမယ်ဆိုရင် online class တစ်ခုကိုတက်တော့မယ်ဆိုရင်အရင်ဆုံး laptop ကိုစဉ်းစားခင်ဗျားဒီ laptop ရဲ့ functionality အပြည့်အစုံကိုမလိုတော့ဘူးလို့ထင်တယ်ကိုသုံးရမယ့်ဟာတွေကကိုသုံးရမယ့် app တွေကဒီ iOS ပေါ်မှာရှိတယ် Android ပေါ်မှာရှိတယ်ဆိုလို့ရှိရင် tablet နဲ့လည်းအဆင်ပြေနိုင်တယ်နောက်ဆုံးပဲအနေနဲ့ပြောချင်တာဖုန်းပေါ်မှာအားလုံးလုပ်လို့အဆင်မပြေနိုင်ဘူးဆိုတော့ပြောချင်တာ
အခုနောက်ပိုင်းခေတ်စားနေတာဖုန်းနဲ့ဟိုဟာလုံနီးဒီဟာလုံနီးဆိုပြီးတော့တင်တန်းနေအများကြီးရှိတယ်တင်တန်းချင်း2000လို့3000လို့အဲ့ဒါတွေရှိတယ်ဘယ်လောက်တောင်လဲဆိုတော့ဗျာဖုန်းနဲ့ 3D graphics ဆို 3D animation လို့ဆိုတာတွေကအပျော်တမ်းဆင်လောက်ပဲကောင်းတယ်အဲ့ဒီဟာမျိုးအပျော်တမ်းသုံးမဲ့ဟာမျိုးကိုတင်တန်းတက်ပြီးတော့တစ်ခုခုလို့ဖို့စူးစမ်းမယ်ဆိုရင်တော့အများကြီးမျှော်လင့်ချက်မထားစေချင်ဘူးပိုကောင်းတဲ့ပိုဈေးကြီးတဲ့ဖုန်းတွေလည်းဝယ်လဲခင်ဗျားရဲ့ scale ကတိုးတက်လာမှာမဟုတ်ဘာလို့လဲဆိုတော့ mobile application တွေဆိုတာအကန့်အသတ်တွေအများကြီးရှိတယ်ဆိုတော့ခင်ဗျားတစ်ခုခုကိုဖုန်းပေါ်မှာလုံရင်းနဲ့တင်ရင်းနဲ့အားမရဖြစ်လာလိမ့်မယ်အဲ့ဒီအချိန်မှာကွန်ပျူတာပေါ်ပြန်ပြောင်းမယ်ဆိုလို့ရှိရင်ခင်ဗျားသုံးနေကြ application တွေမဟုတ်တော့ဘဲနဲ့အစအနေပြန်တင်ရသလိုမျိုးဖြစ်နိုင်တယ်တင်တဲ့တက်ပြီးကျောင်းတက်ပြီးစာသင်ပြီးဆိုကြတဲ့ဟိုကကိုယ့်ရဲ့အသက်မွေးဝမ်းကြောင်းတစ်ခုခုအတွက်လုံနေတာလို့ထင်တယ်ပေါ့နော်အဲ့ဒါဆိုရင်တော့ serious ဖြစ်နဲ့ laptop ပဲတောင်းတာပိုကောင်းတယ်လို့ထင်တယ် okay ဆိုတော့ကျွန်တော်ပြောတော့တဲ့အချိန်မှာခင်ဗျားတို့နဲ့ထင်မြင်ဆွဲချက်မတူတဲ့ဟာတွေဆွေးနွေးညှိနှိုင်းတာတွေရှိတယ်ဆိုလို့ရှိရင်ထုံးစံတိုင်းပဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့